ကျွန်တော်တို့ကလူတွင်ကြတာလှုပ်ချင်တာအားတယ်နော်အားလို့မဆိုလို့တာမဟုတ်ဘူးကျွန်တော်တို့ဘိုးဘွားတွေလည်းအားတယ်အမေတို့လည်းအားတာပဲပညာမတတ်ဘူးလေကျွန်တော်ဘာကြီးပိုအားသေးတယ်ယူမှာဗမာဆရာနဲ့စေကူတာမပြောက်ဘူးမပြောက်တော့ဝိုင်းပြောကြတယ်မကွေးတက်ကူပါအင်္ဂလိပ်ဆရာဝန်လေးတွေကောင်းအောင်ကောင်းတယ်ဆိုတော့သူများမြှောက်ပြတာနဲ့အဘသွားကူတယ်အဖော်နဲ့ဆရာဝန်လေးကတရုတ်ကလေးစကားမပြောဘူးဘာကြီးလွယ်လွယ်လေးဘာကြီးယောဂဘာကြီးကစေတောက်ဖို့ပဲလိုတယ်စေမှန်မှန်တောက်မနေ့တုံးလုံးနဲ့မနေ့လည်းတုံးလုံးညနေတုံးလုံးမှန်မှန်တောက်တက်တာတော့လိမ့်မယ်ဆိုတော့ဘာကြီးကစေးလာယူလာတယ်မနေ့တုံးလုံးနေ့လည်းတုံးလုံးညနေတုံးလုံးငါပြန်ရောက်တော့ငါမနေ့တုံးလုံးပြောတာပဲကိုးလုံးဆိုတော့အေးဟုတ်မှာပေါ့စေးသောက်ခံရအင်မော်တက်တယ်တကားတွေအကုန်ပိတ်တယ်ကျွန်တော်ကြီးတော့တော့အောက်မှာရေဦးရေရှိပါလေအောက်တောက်လည်းရတယ်မဟုတ်ဘူးမနဲ့တုံးလုံးနေဟာအပေါ်တက်တကားတွေအကုန်ပိတ်စွတ်ကျဲချွတ်ပစုတ်ချွတ်ချပြီးစေးသောက်ပြီးတော့မှပြန်ဝော့စွတ်ကျဲပြန်ဆော့အောက်ပြန်ဆင်းဘာလုပ်တာတော့အပေါ်မှာဘာလုပ်တာဟာမနဲ့တုံးလုံးလေသူဆေးကဒီတိုင်းတော့ဝရဟုတ်တယ်နော်နင့်လေလေတုံးလုံးတက်သွားပြန်နင့်လေလေလို့ညနေတုံးလုံးတက်သွားပြန်ဗျအော်တော့စေးရတယ်ထူးဆန်းလိုက်လားအေးဟာငါလည်းနားမလည်ဘူးငါဟာငါလည်းငုံမကြည့်ဘူးမနဲ့တုံလုံးနေ့လေတုံလုံးဆိုလို့တုံလုံးချွတ်တော့တယ်ရဲ့ရိုးတာပြောတာတခါတော့ကငွေချင်းခုနှစ်ယောက်တရွာသွားမယ်လို့တော့မိုးချုပ်ရောမိုးချုပ်တော့ရွာထိပ်ကစကြအိတ်ကြအောင်ကွာမိုးတော့ချုပ်ပါပြီဆိုပြီးတော့ရွာထိပ်ပြအိတ်ကြမနဲ့မိုးလင်းတော့ခေါင်းဆောင်လုပ်တဲ့လူကစထတဲ့ခင်ဗျားဆက်မှဖြစ်တော့မယ်လူစေဥမာပါဆိုအဲ့ဒီလေသူ့လူတွေစစ်တယ်တယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက်6ယောက်ဟာတယောက်ပြောက်နေပါလားအဲ့ဒီလုံးကြားပဲဆွဲတာလူပဲဆွဲတာဒီဘက်ကပြန်ကြီးလေတယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက်6ယောက်ဟာတယောက်ပြောက်ပြောက်အဲ့ဒါနဲ့နှိုးတယ်ဟဲ့ကောင်ကြီးပြဿနာတက်နေပြီထားဆိုတော့အကုန်လုံးအဲ့ချုံမလို့နဲ့ထားဘာတော့တယောက်ပြောက်သွားတယ်တို့လာတော့မနေရတော့9ယောက်အခု6ယောက်ရှိတော့တယ်မဟုတ်သေးပါဘူးကခင်ဗျားအဲ့ကျွန်တော်ရေးကြည့်မယ်တဲ့တယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက်6ယောက်အာဟုတ်တယ်6ယောက်ပဲရှိတယ်စိတ်ညစ်တယ်အဲ့ဒါနဲ့မဖြစ်ဘူးသကြီးသွားတိုင်မှရမယ်သကြီးသွားတိုင်တော့သကြီးကကိုညက်ကလေးနဲ့ကိုညက်နေဘာတော့ဟာကျွန်တော်ငွေချင်းခုနှစ်ယောက်လာတာအခုဇရက်ပေါ်ခင်ဗျားယူတာစိတ်ဇရက်အဲ့ဒါ6ယောက်ရှိတယ်ဇရက်တုံတယောက်ကမပြောတာလို့ပေါ်ပျောက်လို့ပေါ်ဟာတယ်မင်းတို့တန်းစီဆိုင်ဆိုင်ငါရေးမယ်ကိုကိုကိုထည့်ရေးရတယ်မင်းတို့ကကိုကိုကိုထည့်မရေးတာဟုတ်ကွာကဲငါရေးပြမယ်1 2 3 4 5 6 7 8ဟာတယောက်ပုံနေပြန်ပြီဟာမင်းတို့ပြောတော့လိုတယ်ဆိုအခုတယောက်တောင်ပုံနေဟာမဟုတ်သေးပါဘူးသူကြီးရဲ့ဟောကိုကိုကိုထည့်ရေးရတယ်မင်းတို့မရေးလို့ဖြစ်တယ်ညင်းညင်းညင်းနေမဆက်ကအတန်မထွက်နဲ့1 2 3 4 5 6 7 8ဟာရွာတဲ့လူစိမ့်ဝင်ပြီဟိတန်ကြောင်းမိုးစားမသိင်္ဂါဘောရလူဝင်နေပါဟာဟုတ်သားပဲပြဿနာကြီးပြီကိုကောင်းနေရတဲ့တယောက်လူတယ်တကြီးကတယောက်ပိုစရဲကျွန်တော်တို့အားတယ်ကျွန်တော်ရောက်ခမလေးပိုအားသေးတယ်ရောက်ခမတော့မကြားတော့ပါဘူးနဲ့သူပါရဲ့အားတယ်တီဗီလေးဖွင့်အောက်ဆက်ကလေးဝယ်ပြီးအမိကတော့ရှက်သက်85နှစ်သမီးလေးကစီစီတပြားလေးထည့်ဆရာတော်ဘုရားကြီးများရဲ့တရားကိုပေါ့လူကြီးဆိုတော့ဘယ်ကာရာအိုကေကိုထည့်ပါမလားအမေကသိကြည်ညိုတာပဲတီဗီပေါ်လာတဲ့ဆရာတော်ဘုရားကြီးကိုသက်ရှိဆရာတော်ဘုရားလိုပဲအမေကကြက်ကြနဲ့ပစစ်တုတ်ပြီးနာလာတနေ့တော့အမေတရားကိုလေးထည့်ပြီးမနေ့ရှင်းလိုက်ရထွက်သွားတော့သားဖ3ယောက်မြို့ထဲလျှောက်လဲရုပ်ရှင်ကြည့်သမင်းစားညနေ4နာရီမှာကားငှားပြီးပြန်လာတော့အမေကတရားနာလာဟာအမေမနေ့ကလေးကတရားနာလာကောင်းလို့လားမေတော်တော်တရားကောင်းလို့လားမပြောတတ်ဘူးနောက်မှအဲ့ဒါပြောငါ့ကိုခြေစလုံးတွေစန့်ပြီးတော့နှိပ်ပြီးကြဆန်းဆိုတော့အမေသမင်းမစားတော့စားပေါင်တော့ကိုတော်ပဲခေါ်နိုင်မလားတပည့်တော်ပဲနာနိုင်မလား
ငါပေးပြီးလာတာမပေးပေါင်းတော့တဲ့မဟုတ်ဘူးမေစီစီတပြားဆိုတာဆုံးရင်အဆကပြန်လာတာဘယ်လိုကွယ်အဆုံးကတရားဆုံးတစ်ခါအဆကပြန်လာတာလေဟောအဲ့လိုသာမသိပါဘူးဒါကြောင့်ဒီကိုယ်တော်ဒီတရားတဲ့ဘုရားငါကဟောနေတယ်အောင်မေအားရတယ်ကျွန်တော်တို့ထားလိုက်ကြဒါမဲ့